ကျွန်တော်ငငယ်ရရက်ပေါ်ထဲမှာကျွန်တော်ကစားလို့ရှိရင်ကျွန်တော်ကလေးတွေကိုအမြဲတမ်းကျွန်တော်ပို့လို့ပါတယ်ကျွန်တော်ငငယ်တဲ့ကလေးတွေကိုပို့လို့တဲ့အချင်းအမြဲတမ်းပါလာကစားရင်ကျွန်တော်ကလေးပို့လို့ရမှာကျွန်တော်ကြည်နေတယ်ကျွန်တော်ကြည်လာတဲ့ဒီကျွန်တော်ကလေးပို့လို့တဲ့အချင်းကျွန်တော်မှာပါလာတော့အကျွန်တော်ရက်လို့မရဘူးအခုလည်းကျွန်တော်အိုင်စီကမျိုးစက်တဲ့ကလေးတွေကိုကျွန်တော်ပို့လို့ပြီ
ဒီဘက်ကရှာချင်းရတမီငငယ်လေးကိုကြီးရဲ့ဒါကြီးမင်းတန်ကိုင်းကိုကြီးရဲ့ဒါငယ်ဆုံးလေးစိတ်လွတ်ခေါ်လေမင်းတန်ကိုင်းကရှရှင်နေငငယ်လေးက16နှစ်စိတ်က19နှစ် When I'm gonna die away, the wind will shine away. Bloody kill.
여기야 이래. 아이씨야, 두 마리 있어. 고마워, 너 바이 묘이 소리 나면은 나이 와요. 저는 디에시아 스노우에 시드보 소리 말해. 디에시아 스노우 저는 와, 스테쇼 치매 소리 저는 람마 비밀로, 애니아마 타임을 해도 고뇌 타임을 하면 맞다로 말하 소리. 두가 맞다로 고뇌 말해. 스노우 배우네, 스노우. 원하네 고스노 ကျွန်တော်ဒီတခါဆရာစံပြီးကျွန်တော်တို့ဆရာပြီးလို့ခေါ်တယ်ဆရာပြီးကျွန်တော်ရေးပြတဲ့ချင်းနေအများကြီးရှိတယ်ဒီအများကြီးထဲမှာမှာသူကသူ့ရဲ့တကယ်ကိုယ်ပဲဖြစ်ပြလေးပေါ့နော်တကယ်ကိုယ်ပဲဖြစ်ပြလေးကိုသူ့ကိုယ်တိုင်မဆိုးဘဲနဲ့ကျွန်တော်ပေးဆိုတယ်ကျွန်တော်ကျေးဇူးများကြီးတင်တယ်ဆရာပြီးအောက်မှာရောက်နေတဲ့အတွက်တော့ကျွန်တော်တင်တယ်ဒီဘက်မှာလာပြီးတို့တွေ့နေရတယ် ဒီကဖြစ်ချက်ကလေးပါဘုရားချောက်ဖြီးပြီးပြေးတာပေါ့နော်သူတကယ်သူ့ရဲ့တေးတစ်ချက်ကြံရကြံပေးလို့လဲတော့ကျွန်တော်မပြောတော့ဘူးမိမကြံရတဲ့ကျွန်တော်မပြောတော့ဘူးနော်
ဒါနေတော့အစီအစဉ်ကိုမမခေါဆွေမအဓိကကူညီပံ့ပိုးပေးထားပါတယ်